အခုတင်ဆက်ပေးမယ့်အားသားသင်ရတော့အာရှ U22 Championship ပြိုင်ပွဲများမင်းနိုင်ယူချယ်ဆိုတဲ့တင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။အာရှဘောလုံးဖွဲ့ချုပ်မှဦးစီးကျင်းပါတဲ့ AFC U22 Championship နောက်ဆုံးဆင့်ပွဲစဉ်များမဲခွဲမှုကိုပြီးခဲ့တဲ့ဩဂုတ်လ24ရက်နေ့ကအိုမန်နိုင်ငံမတ်စကတ်မြို့မှာကျင်းပခဲ့ရာမြန်မာအသင်းကအုပ်စုကမှကြာရောက်ခဲ့ပြီးခြေစစ်ပွဲအဆင့်မှာတွေ့ဆုံခဲ့တဲ့တောင်ကိုရီးယား၊အရှေ့အိုမန်နဲ့ဂျော်ဒန်အသင်းများနဲ့ရှင်ပြိုင်မှာဖြစ်တယ်လို့သိရှိရပါတယ်။အဆိုပါပြိုင်ပွဲကိုမြန်မာအသင်းဟာအရှေ့တောင်အာရှနိုင်ငံများထဲမှာတဲ့တဲ့သောခြေစပွဲအောင်မြင်တာကြောင့်ရှင်ပြန်ခွင့်ရတဲ့အသင်းဖြစ်ပြီးအုပ်စုစစ်ပွဲစဉ်တွေကိုလာမယ့်2014ခုနှစ်ဇန်နဝါရီလ17ရက်နေ့မှာစတင်ပြီးရှင်ပြန်ကစားမှာဖြစ်ကြောင်းသိရှိရပါတယ်။ပြန်ပွဲကျင်းပမှုအရအုပ်စုစစ်ပွဲစဉ်တွေကိုဇန်နဝါရီလ17ရက်နေ့မှာ16ရက်နေ့အထိ၊ Quarter Final ပွဲစဉ်တွေကိုဇန်နဝါရီလ19ရက်နေ့မှာ20ရက်နေ့အထိ၊ Semi Final ပွဲစဉ်တွေကိုဇန်နဝါရီလ23ရက်နေ့၊တတိယနေရာလူပွဲနဲ့ဘောလုံးပွဲစဉ်တွေကိုဇန်နဝါရီလ25ရက်နေ့နဲ့26ရက်နေ့များမှာရှင်ပြန်ကစားတော့မှာဖြစ်တယ်လို့သိရှိရပါတယ်ခင်ဗျာ။